င်္ဂလာပါရှင်ရန်ကုန်ခေတ်ရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်။၎င်းမြို့သိမ်းတိုက်ပွဲမှာစစ်ကောင်စီတပ်သား64ဦးသေသွားပြီး20ဦးကိုအရှင်ဖမ်းမိကတနက်မျိုးစုံ83လက်ကိုတင်ဆက်ရရှိပါတယ်။မြင်းချံကတဘာတငွေတုံးဓာတ်အားပေးစက်ရုံ2ရုံဟာရန်နာသွားတဲ့အတွက်ဓာတ်အားမဂါဝက်4920ရောကြပြီးရန်ကုန်တိုင်းမှာလက်စစ်မီးတွေပြတ်တောက်မဲ့သတင်းပါဝင်နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်။အခုပထမဆုံးတင်ဆက်ပေးခြင်းတဲ့တဲ့ပုတ်ကတော့မန္တလေးတိုင်းဗပိတ်ချင်းမြို့နယ်တကောင်းမြို့သိမ်းတိုက်ပွဲအတွင်းစစ်ကောင်စီတပ်သား64ဦးဟာသေသွားပြီး20ဦးကိုအရှင်ဖမ်းမိကတနက်မျိုးစုံ83လက်ကိုတင်ဆက်ရရှိခဲ့တယ်လို့အမှတ်1စစ်ဒေသကသတင်းထုတ်ပြန်ပါတယ်။ဩဂတ်စ်လ17ရက်နေ့မနက်ပိုင်းအချိန်မှာဗပိတ်ချင်းမြို့နယ်တကောင်းမြို့ကိုအမှတ်1စစ်ဒေသမန္တလေးတိုင်းတာဝန်ခံရုံးကွက်ကဲမှုနဲ့အထူးလှုပ်ရှားတရင်သောအမှတ်911တရင်မန္တလေးခရိုင်တရင်လေမန္တလေးခရိုင်ဒရုန်းတပ်ဖွဲ့နဲ့တပိတ်ကြီးမြို့နယ်ပကဖတို့ဟာစတင်တက်ခတ်ခဲ့တာဖြစ်တယ်လို့လည်းသိရပါဗျ။တိုက်ပွဲစတင်ဖြစ်ပွားပြီးတဲ့နောက်မှာဩဂတ်စ်လ12ရက်နေ့ညနေပိုင်းချိန်မှာတကောင်းမြို့ကိုသိမ်းပိုက်ရရှိခဲ့တာဖြစ်တယ်လို့လည်းသိရပါဗျ။တကောင်းမြို့ပေါ်မှာဒုဗိုလ်မှူးကြီးရဲကောင်နဲ့ဗိုလ်မှူးမိုးသွင်ဦးစီးတဲ့တတက73ဗိုလ်မှူးမိုးဝင်းဦးစီးရဲ့စခတာ2ရဲဟော်အောင်ကိုဝင်းဦးစီးတဲ့ရဲတပ်ဖွဲ့ဇော်လင်းနိုင်ဒုမြို့နယ်မှုတို့အခြေပြုနေထိုင်တဲ့ထွေအုပ်ရောစေးရုံနဲ့ရဲစခန်းတို့ကိုဩဂတ်စ်လ17ရက်နေ့မှာရရှိခဲ့တာဖြစ်ပြီးလေးမျက်နှာဖျားကိုဩဂတ်စ်လ12ရက်နေ့မှာအောင်မြင်စွာသိမ်းပိုက်ရရှိခဲ့တာဖြစ်တယ်လို့လည်းသိရပါတယ်။ထိတွေ့တိုက်ပွဲတွေအတွင်းမှာအကြမ်းဖက်စစ်ကောင်စီတပ်သား64ဦးဟာသေသွားတာဖြစ်ပြီး20ဦးကိုဖမ်းဆီးရရှိကလက်နက်မျိုးစုံ83လက်ကြည်မျိုးစုံ14000ကျော်ဘုံသီးမျိုးစုံ130ခန့်သိမ်းဆည်းရရှိခဲ့တာဖြစ်ပြီးတော်လဲရဲဘော်တို့ဟာမြင့်မြတ်စွာကြဆုံးခဲ့လို့လည်းသိရပါတယ်ရှင်။ဒီတစ်ခါမှာတော့စစ်ရှုံးစစ်ကောင်စီကသူတို့ရှုံးနေမှုတွေသေဦးသေးရန်ဖြစ်နေပြီးအရက်သားပြည်သူတွေကိုပြစ်မှတ်ထားဘုံကျဲတာအပါအဝင်လေကြောင်းတက်ခတ်မှုတွေကြောင့်ရန်ကုန်မြို့ကိုစစ်ပေးရှောင်လာတဲ့ပြည်သူတွေကိုဝိုင်းဝန်းကူညီဖေးမှစောင့်ရှောက်ကြဖို့အတွက်တော်လိုင်းအင်အားစုတွေကတိုက်တွန်းနှိုးဆော်လိုက်ပါတယ်စစ်ဖြစ်ပွားရာဒေသတွေကပြည်သူတွေဟာသူတို့ရဲ့နေအိမ်ရက်ရွာမြို့တွေကိုစွန့်ခွာပြီးတော်လန်စစ်ပွဲတွေအရှိန်ပြင်းထန်ခြင်းမရှိတဲ့ရန်ကုန်မြို့မန္တလေးမြို့အပါအဝင်စစ်ပွဲလော့ရာဒေသတွေကိုခက်ခက်ခဲစစ်ရှောင်နေကြတာဖြစ်တာကြောင့်ငါတို့မှာငါတို့ပဲရှိတယ်ဆိုတဲ့စိတ်ဓာတ်နဲ့ပြည်သူအချင်းချင်းဖေးမှကူညီရင်အတူတူဖျက်ကျော်ကြရမယ်အချိန်ဖြစ်တယ်လို့လည်းဆိုပါတယ်အဲ့ဒါကြောင့်ရန်ကုန်ပြည်သူလူထုအနေနဲ့ရန်ကုန်မြို့ကိုရောက်ရှိလာတဲ့ညီနောင်သားချင်းစစ်ဘေးရှောင်ပြည်သူတွေကိုအကောင်းဆုံးဝိုင်းဝန်းကူညီဖေးမှစောင့်ရှောက်ကြဖို့အတွက်နှိုးဆော်ကြောင်းရန်ကုန်ခြေဆက်တော်လိုင်းအင်အားစုတွေကပြောပါတယ်မိမိတို့ရဲ့အိမ်နေချင်းတွေအဖြစ်ပြောင်းရွှေ့နေထိုင်လာကြတယ်စစ်ဘေးရှောင်ပြည်သူတွေကိုနေထွေးပြူငါစွာကြိုးဆိုဆက်ဆံပေးတာအိမ်ငါးကအဆောင်ငှားရမ်းကတွေကိုဈေးလျှော်ပေးကငှားရမ်းပေးတာမျိုးနဲ့ကုညူစောင့်ရှောက်ကြဖို့ကိုလည်းတိုက်တွန်းထားပါတယ်မတန်တဆဈေးနှုန်းမြင့်တင်တာမျိုးကိုလည်းကန့်ကွက်ရှုံချဖို့လိုပြီးစစ်ဘေးရှောင်ပြည်သူတွေရဲ့ရုပ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာထိခိုက်စေတဲ့အပြုအမူအပြောဆိုတွေရေးသားချက်တွေကိုလည်းရှောင်ရှားကြရမှာဖြစ်တယ်လို့လည်းဆိုထားပါတယ်အဲဒီလိုပြုလုပ်သူတွေကိုဝိုင်းဝန်းကန့်ကွက်ရှုံချတာစစ်ကောင်စီတပ်တွေရက်ကျေးအုပ်ချုပ်ရေးမှုတွေရဲ့စစ်ရှောင်တွေပေါ်ကိုကျူးလွန်ဖိနှိပ်မှုတွေကိုဖော်ထုတ်သတင်းပေးတာမျိုးကိုလည်းလှုံ့ဆော်ကြဖို့ရန်ကုန်အခြေစိုက်တော်လိုင်းအင်အားစုကတိုက်တွန်းထားပါတယ်ရှင်ဆက်လက်ပြီးတော့မန္တလေးမြို့ပေါ်မှာအကြမ်းဖက်စစ်တပ်နဲ့ပြူစောထီတွေက MNDAA စန့်ကျင်စာတွေနဲ့စစ်ကောင်စီရဲ့အလံတွေကိုဖျက်ဝေပြီးဓာတ်တိုင်တွေမှာလိုက်လံကတ်နေတယ်လို့မန္တလေးမြို့ကန်တွေကရန်ကုန်ခေတ်သစ်သတင်းနာကိုပြပြပါဗျ။ဩဂတ်စ်23ရက်နေ့မနက်6နာရီဝန်းကျင်အချိန်ကနေစတင်ပြီးမဟာအောင်မြေမြို့နယ်ရင်းနီမြောင်းဈေးတစ်ဝိုက်အပါအဝင်မန္တလေးမြို့ပေါ်နေရာအနှံ့အပြားမှာကိုကန် MNDAA စန့်ကျင်စာတွေကိုလိုက်လံကတ်ခဲ့တာလည်းဖြစ်ပါတယ်။ဒါအပြင်စစ်ကောင်စီရဲ့ဝါစိမ့်နီအလံတွေကိုလည်းဓာတ်တိုင်တွေမှာလိုက်လံကတ်နေတာလည်းဖြစ်ပါတယ်။မန္တလေးမြို့လူစီကားရဲ့နေရာအချို့မှာလည်းစစ်ကောင်စီအလံတွေကိုဝလုံးနဲ့ထိုးဆိုင်ထောင်သွားပြီးနေရာအနှံ့ပြားမှာကိုကန် MNDAA စန့်ကျင်ရေးဆရွက်တွေကိုကားပေါ်ကနေကျဲချသွားတာမျိုးတွေလည်းရှိနေလို့ဒေသခံတွေကပြပြပါဗျ။မန္တလေးအခြေစိုက်တပ်ဖရဲသည့်သတင်းမြစ်ကတော့လာရှိုးမှာ MNDAA လမ်းတွေကိုလွှတ်လူတာကိုတံပြန်သဘောအဖြစ်စစ်ကောင်စီကမန္တလေးမှာဝါစိမ့်ဒီအလံတွေကိုလွှင့်ထူတာဖြစ်တယ်လို့မန္တလေးကိုအကြမခံဆိုတဲ့သဘောနဲ့အလံတွေကတ်တဲ့လှုပ်ရှားမှုတွေလှုပ်ဆောင်တာဖြစ်တယ်လို့လည်းသိရပါတယ်ရှင်။ဆက်
ဆက်လက်ပြီးတော့လာရှိုးမြို့အရှိမြောက်တိုင်းစစ်ဌာနချုပ်ကနေဖမ်းဆီးရမိတဲ့စစ်တုံးပန်းမိသားစုဝင်185ဦးကို MND က9ကြိမ်မြောက်ဖြစ်ပြန်လည်လွှတ်ပေးခဲ့လို့ဒေတာတော်လိုင်းသတင်းမြစ်ကရန်ကုန်ခေတ်သစ်မီဒီယာကိုပြပြပါရယ်။ဩဂတ်စ်23ရက်နေ့မှာအရှိမြောက်တိုင်းစစ်ဌာနချုပ်ကနေဖမ်းဆီးရမိတဲ့စစ်တုံးပန်းမိသားစုဝင်185ဦးကို9ကြိမ်မြောက်ပြန်လွှတ်ပေးခဲ့တာလည်းဖြစ်ပါတယ်။အဲဒီစစ်တုံးပန်းမိသားစုဝင်တွေကို SSPP တပ်တွေကလာရောက်ခေါ်ဆောင်ပေးခဲ့တာလည်းဖြစ်ပါတယ်။အဲဒီစစ်တုံးပန်းမိသားစုဝင်တွေကိုဩဂတ်စ်6ရက်နေ့ကနေစတင်ပြန်လည်လွှတ်ပေးခဲ့တာဖြစ်ပြီးပထမဆုံးအကြိမ်ဖြစ်385ဦးဩဂတ်စ်9ရက်နေ့မှာဒုတိယအကြိမ်ဖြစ်445ဦးဩဂတ်စ်8ရက်နေ့မှာတတိယအကြိမ်ဖြစ်308ဦးဩဂတ်စ်9ရက်နေ့မှာစတုတ္ထအကြိမ်ဖြစ်338ဦးဩဂတ်စ်17ရက်နေ့မှာပြစ်စမအကြိမ်ဖြစ်331ဦးဩဂတ်စ်12ရက်နေ့မှာတော့383ဦးနဲ့အခု9ကြိမ်မြောက်မှာတော့185ဦးထပ်မံလွှတ်ပေးခဲ့တာဖြစ်တယ်လို့လည်းသိရပါတယ်ရှင်ဒီတစ်ခါမှာတော့တရုတ်နိုင်ငံသားရေးဝန်ကြီးဝမ်ရီက6ကြိမ်မြောက်မဲခေါင်လန်ချန်ပူးပေါင်းဆောင်ရွက်ရေးအစီအစဉ်ရဲ့နိုင်ငံသားရေးဝန်ကြီးများအစည်းအဝေးကိုတက်ရောက်ဖို့အတွက်မြန်မာနိုင်ငံကိုလာရောက်မယ်လို့တရုတ်နိုင်ငံမှာသတင်းဌာနတွေမှာဖော်ပြထားပါတယ်။အဲ့ဒီအစည်းအဝေးမှာဝမ်ရီကပူးတွဲသဘာတိအဖြစ်တာဝန်ယူသွားမှာဖြစ်ပြီးဝမ်ရီအနေနဲ့မြန်မာခီးစဉ်ပြီးမှထိုင်းနိုင်ငံကိုဆက်လက်သွားရောက်ဖို့ရှိပြီးခီးစဉ်အတွင်းမှာမြန်မာထိုင်းလန်အောင်နိုင်ငံသားရေးဝန်ကြီးတွေနဲ့အလွတ်သဘောတွေ့ဆုံဆွေးနွေးဖို့ရှိတယ်လို့လည်းဆိုပါတယ်။ဝမ်ရီရဲ့ခီးစဉ်ကမြန်မာနိုင်ငံအပါအဝင်ဒေသတွင်းနိုင်ငံစီကိုတွားရောက်မှာဖြစ်ပြီးဩဂတ်စ်14ရက်နေ့ကနေ18ရက်ထိကြာမြင့်မှာဖြစ်တယ်လို့လည်းသိရပါတယ်။တရုတ်နိုင်ငံသားရေးဝန်ကြီးဌာနအာရှရေးရာအထူးကိုယ်စားလှယ်တိန်ရွှေကျွင်းဟာလည်းအခုလာ8ရက်နေ့မှာမြန်မာနိုင်ငံကိုရောက်လာခဲ့ပြီးစစ်ကောင်းဆောင်မရောက်နိုင်နဲ့နေပြည်တော်မှာတွဲဆုံခဲ့တာလည်းဖြစ်ပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းလာရှိုးအခြေဆိုင်အရှိမြောက်တိုင်းစစ်ဌာနချုပ်ကိုကိုကန့်အဖွဲ့ကသိမ်းပိုက်လိုက်ပြီးတဲ့နောက်မှာတရုတ်အထူးကိုယ်စားလှယ်ကမြန်မာနိုင်ငံကိုလာရောက်ခဲ့တာလည်းဖြစ်ပါတယ်။ဒီခီးစဉ်အပြီးရက်ပိုင်းအကြာမှာပဲတရုတ်နိုင်ငံသားရေးဝန်ကြီးဝမ်ရီကမြန်မာနိုင်ငံကိုလာရောက်တာလည်းဖြစ်ပါတယ်ရှင်။အခုနောက်ဆုံးတက်ဆက်ပေးခြင်းတဲ့တဲ့ပုတ်ကတော့မန္တလေးတိုင်းမြင်းကြံကတဘာတုံးငွေသုံးလက်စစ်ဓာတ်အားပေးစက်ရုံနှုံအရေးပေါ်ရန်နာလိုက်ရတဲ့အတွက်ဓာတ်အားမဂါဝါ4920ရောကြပြီးရန်ကုန်မှာလက်စစ်မီးတွေပြတ်တောက်တာတွေရှိနေရုံမလို့ရန်ကုန်တိုင်းလက်စစ်ဓာတ်အားပေးကော်ပိုရေးရှင်းကသတင်းထုတ်ပြန်ပါတယ်။နိုင်ငံတော်ဓာတ်အားစနစ်အတွင်းလက်စစ်ဓာတ်အားထုတ်လုပ်ပုတ်လွတ်နေတဲ့ V Power တဘာတုံးငွေသုံးလက်စစ်ဓာတ်အားထုတ်လုပ်ရေးစက်ရုံမြင်းကြံနဲ့ Sam Cross တဘာဝတုံးငွေသုံးလက်စစ်ဓာတ်အားထုတ်လုပ်ရေးစက်ရုံမြင်းကြံတို့ဟာဩဂတ်စ်12ရက်နေ့ကစက်တွေအရေးပေါ်ရပ်တန့်ခဲ့တဲ့အတွက်ဓာတ်အားစနစ်တွေစီကိုထုတ်လုပ်ပုတ်လွတ်တဲ့4920မဂါဝပ်နိုင်ရီခန့်ရောင်းနေနေရလို့လည်းဆိုပါတယ်။အဲဒါကြောင့်ဓာတ်အားပေးစက်ရုံတွေကနေဓာတ်အားစနစ်စီကိုထုတ်လွတ်နိုင်မှုမရှိခြင်းကာလအတွင်းဓာတ်အားစနစ်တည်ငြိမ်မှုရှိစေဖို့အတွက်ရေအားလက်စစ်စက်ရုံတွေစီကနေဓာတ်အားဖြစ်တင်တာအရေးပေါ်ဝန်အားထိန်းညှိမှုတွေကိုဆောင်ရွက်မယ်လို့ရန်ကုန်တိုင်းလက်စစ်ဓာတ်အားပေးကော်ပိုရေးရှင်းကသတင်းထုတ်ပြန်ထားပါတယ်။အဲဒါကြောင့်ရန်ကုန်တိုင်းအတွင်းမြို့နယ်အချို့တွေမှာသုံးဆွဲဝန်အားတဲ့ရှော့ချကဓာတ်အားဖြန့်ဖြူးပေးတာနဲ့စမှုစံတွေကိုညပိုင်းမှာရှော့ချကဓာတ်အားဖြန့်ဖြူးပေးတာတွေကိုပြုလုပ်မယ်လို့လည်းဆိုပါတယ်။အဲလိုပြုလုပ်နေချိန်တွင်ယာယီဓာတ်အားပြတ်တောက်မှုတွေရှိနိုင်မယ်လို့ရန်ကုန်တိုင်းလက်စစ်ဓာတ်အားပေးကော်ပိုရေးရှင်းကသတင်းထုတ်ပြန်ထားပါတယ်။ဒါအပြင်စင်ကာပူအခြေစိုက် Sam Cross Industry အနေနဲ့မြန်မာနိုင်ငံမှာလက်တလောမငြိမ်သက်မှုတွေကြောင့်မြင်းကြံကတဘာတငွေသုံးဓာတ်အားပေးစက်ရုံကိုယာယီပိတ်သိမ်းလိုက်တယ်လို့ကြေညာထားပြီးလုပ်ငန်းလည်ပတ်မှုတွေကိုနောက်ထပ်ကြေညာချက်မထုတ်ပြန်ခြင်းရပ်ဆိုင်းထားမယ်လို့လည်းပြောဆိုထားပါတယ်ရှင်။ဟုတ်ကဲ့ပါရှင်။ဒါကတော့ရန်ကုန်ခေတ်ရဲ့မနက်ခေတ်သတင်းတွေကိုတင်ဆက်ပေးရပါကြည့်ရှုပေးရတဲ့ကျေးဇူးတင်ပါတယ်ရှင်ကျွန်မမြပါ။